Yamabima Federal Yi Democracy Yi Luquine De Yamia Damutra Dibu Winnie Jagungo be to be that bunk, ya? Janam Yutai Dambima Janadine, but Hamazo De Jola Nasa Lea Niga Mandalima, Chipia Kere, Sure, a Jongya, no? อะไรเนี่ยปัตตาบิดอเต็มปะสุนฤจิมาจรเรายางกงตะกงสึกแก้มอยู่เนี่ยผิดเสมตางเกมามันดะเลมาลุงเหลเลเตียวเนาะช่อไดดงเนี่ยอยู่อภักกะอะไรสุดะตะเรนตัดล่ะだใบแม้นอกใบตะเรนอี้สงเต็มไม่ตุ้ยล่ะไอ้ตัวตะเรนน่ะตะคู่มาတော့ตุ้ยไล่ดิลุงเหลเลียจรเงเดลุပြောเร ဒီတဲ့နေဘာသာပြီးတော့เนาะကျွန်တော်မနေ့ကတဲ့နေထပ်တွေ့တယ်ပေါ့เนาะလူငယ်လေးရဲ့နာမည်တော့အခုချိန်ထိကျွန်တော်တို့မသိသေးဘူးဆိုတော့ဒီလူငယ်လေးရဲ့နာမည်ကိုကျွန်တော်တို့မန္တလေးသားတွေအားကိုပြရစီကျွန်တော်တို့လာရောက်ပြီးတော့ပြောပြပေးပါဗျာเนาะလာရောက်ပြီးပြောပြပေးပါဒီလူငယ်လေးရဲ့နာမည် เนาะဘလို့ဖြစ်တယ်ဆိုတော့ဖြစ်စဉ်ထပ်မှန်ပြီးကျွန်တော်တို့အတီးပြုတ်ပေးပါမနေ့ကအဲ့ဒီသတင်းနဲ့ပတ်သက်ပြီးတော့เนาะကျွန်တော်တို့ဖရဲသည့်သတင်းဆိုတဲ့သတင်းတစ်ခုပေါ့ကျွန်တော်တို့ live ပေါ်မှာထပ်တွေ့တယ်ထပ်တွေ့တယ်ဆိုတော့ဖြစ်စဉ်ကိုဖရဲသည့်သတင်းပေးဆိုပြီးတော့ကျွန်တော်တို့ live ပေါ်မှာထပ်တွေ့ပါတယ်တွေ့တဲ့အခါကျတော့ဖြစ်စဉ်ကဂျွန်လ 24လ 83လ 84လ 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 84လ
ကျွန်တော်တို့ဒီကုန်းဆက်တိုင်ခဲ့တယ်ဆိုပြီးတော့ဒါဖျက်သည့်တဲ့နေနေမနေ့ကထပ်ပြီးတော့ထွက်လာတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒါကမန္တလေးမှာရင်ဖြစ်တာနော်ဆိုတော့လူသိနည်းလိုက်တယ်ရန်ကုန်ကျွန်တော်တို့ဒီကုန်းဆိုင်ကမ်းမြုံနယ်မှာဖြစ်တဲ့ဖြစ်စဉ်မတိုင်ခင်ဖြစ်တာဆိုတော့ဒီသတင်းကလူသိမသိလိုက်နော်ဆိုတော့ အထူးပြုပြီးမပြောပြကြဘူးပေါ့ဗျာနော်ဆိုတော့ရန်ကုန်ဖြစ်စဉ်ဖြစ်တော့အဲ့ဒီဒဂုံစိတ်ကမ်းမြုံနယ်ကခုနကကျွတ်သဘောက်တီလောက်ကောင်နေခွဲမသားတွေအဲ့ကောင်နေကိုပြည်သူတွေကလည်းတရားစီရင်မယ်မျိုးပြပြောက်ကြားတွေကလည်းတရားစီရင်မယ်ဘဲကောင်နေလည်းဘလို့လဲဆိုတဲ့ဟာကိုသတင်းပေးကြပါဆိုတော့ပြည်သူတွေကအတီးကြနဲ့ထွက်လာအဲ့တော့ခုနက လောက်ကောင်နေခွေးမသားတွေလည်းထွက်ပြေးရတယ်ဒီကောင်တွေကိုပြည်သူကတွေ့ရင်တော့တွေ့ရသေးတဲ့ဓာမဆိုင်ပဲပြည်သူကတရားစီရင်မှာဖြစ်တယ်ဆိုတော့ဒီလိုမျိုးပြည်သူကတုံ့ပြန်တဲ့ဟာကိုတွေ့တဲ့နော်အဲ့မန္တလေးကစစ်ခွဲတွေကဘာလုပ်လဲဆိုတော့ခုနကအသက်33နှစ်ပဲရှိသေးတဲ့ကလေးငယ်ရဲ့သတင်းကိုဂျင်းသတင်းမှာဆိုပြီးတော့ပြန်ပြီးတော့ ဝါဒဖြန့်လာတာလေတွေ့ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့သတင်းလားဆိုတာကိုမန္တလေးသားတွေကိုအားကိုးပြရစီเนาะကျွန်တော်တို့နောက်ကကျတော့ NUG ရဲ့ထောက်လိုင်းဌာနကိုအားကိုးပြရစီเนาะဒီသတင်းကမှန်နေဆိုရင်အသက် 73 နှစ်ပဲရှိသေးတဲ့ဒီကလေးငယ်အတွက်ကျွန်တော်တို့ကအကျွေးဆက်ပေးရမှာဖြစ်ပါတယ်ဆိုတော့ဖြစ်စဉ်ကိုပြန်ပြီးတော့တင်ပြလို့ရှိရင်အဲ့ဒီ 24ရက်နေ့ဇွန်လ24ရက်နေ့เนาะဖြစ်တာက တီဗီမင်္ဂလာအင်အားပြီးတော့သား29လ93လမ်းနဲ့84လမ်းကြားအဲ့ဒီ73ရွယ်ကလေးငယ်ကရှော့တိုက်တုံးနဲ့မိတယ်လို့ဆိုပါတယ်အဲ့ဒီအိုးအင်ကတော့တာဝန်ခံအဲ့ကောင်ခွေးမသားကြီးပေါ့ဗျာเนาะအဲ့ကောင်ဖုန်းဆက်တယ်လို့ပြောတယ်ချင်းသာဆန်မြို့နယ်ထွေအုပ်ယုံเนาะဘူဂျီကိုဆက်တယ်လို့ပြောတယ်အမတ်ရှစ်စခန်းမှုကိုဖုန်းဆက်ခေါ်တယ်ပြောတယ်အဲ့ဒီလာစစ်တဲ့အဖွဲ့မှာတဲ့เนาะပါတာတွေကဘ
ဝိမင်သိထွေဥစေးမဆောစန္နာနောင်အဲ့ထွေဥစေးမကလည်းတခြားသူမဟုတ်ဘူးနောက်စတော်လုံးဘုံမှုစိုးမိုးနောင်ရဲ့ညီမနေထိုင်အဖွဲ့နန်းရွှေချေဆိုင်စတော်လုံးစားအဖဆာရကနဲ့ဘျူဟာမှုအစင်တို့ပါတယ်လို့ပြောတယ်ဆိုတော့ဒီပြစ်စင်မှာခုနကအသက်ဆက်သုံးနှစ်သာရှိတဲ့ကလေးငယ်ကနော်ခုနကသူ့အစပြီးတော့ဖမ်းနေ เนาะกุนะตรีมิงคลาเอียนยาก็เนาะเอียนหมู่ลูจี้ကိုดุฎောက်ပြီးတော့စစ်ကောင်စီကိုမခေါ်ဘဲနဲ့အသေးသက်ပေးဖို့တောင်းပန်ခဲ့တယ်ဆိုတဲ့ဟာကိုဖျယ်သည့်သတင်းဆိုပြီးတော့ကျွန်တော်တို့တွေ့ရတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမန်ကန်ဘုတ်လို့သူစီစဉ်ရမှာဖြစ်တယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မန္တလေးသားတွေเนาะအာကိုပြားစီမန္တလေးမှာရှိတဲ့မြို့ပြပျောက်ကြားတပ်ဖွဲ့တွေက
တရေကောင်းတွေထွက်တဲ့မြို့အာဇာနီတွေထွက်တဲ့မြို့ဒီမြို့မှာဒီလိုလောက်သွားတဲ့ကိစ္စကျွန်တော်တို့ဘလို့မှခွင့်လွှတ်လို့မရပါဘူးဒါကြောင့်မလို့တကယ်လောက်သာခုနက73နှစ်သားလေးကိစ္စတကယ်ကိုပဲအဲ့ဒီသီရိမင်္ဂလာအိယာကနော်စခဲ့တဲ့ဇလန်အဲ့ဒီမှာပါဝင်ပတ်သက်ခဲ့တဲ့အယောက်ချင်းစီတိုင်းကိုကျွန်တော်တို့ကပြန်ပြီးတော့တရားစီရင်ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မန္တလေးသားပြည်နော်ကျွန်တော်တို့အာကိုပြရစေလို့ကျွန်တော်အနေနဲ့တင်ပြခြင်းနဲ့ဆိုတော့ဒီသတင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ကိုအောက်မှာကွန်မန့်လာရေးလို့ရတယ်ကျွန်တော်မက်ဆန်ဂျာနဲ့သတင်းလာပေးလို့ရပါတယ်နော်ဆိုတော့ကျွန်တော်လောလောဆယ်ကွန်မန့်လေးတွေကျွန်တော်ဖတ်ပြရစေကျွန်တော်ရဲ့ဒီ live မှာလာရောက်ပြီးတော့ဆွေးနွေးလို့ရပါတယ်ကွန်မန့်လေးတွေလာရေးလို့ရပါတယ်နော်ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်ပါဦးမယ်ကျွန်တော်ကွန်မန့်လေးတွေဖတ်ပြရစီမန္တလေးသားတွေမန္တလေးသားတွေမန္တလေးသားတွေဒီသတင်းကိုကျွန်တော်တို့အတည်ပြုပေးပါเนาะကျွန်တော်တို့မန္တလေးမှာမျိုးပြပြောက်ကြားတွေเนาะနေရာခံခတ်တယ်ဆိုတော့ကျွန်တော်တို့ကြားပါတယ်ဒါနဲ့ပတ်သက်ပြီးတော့မျိုးပြပြောက်ကြားတွေကိုကျွန်တော်တို့တွေဝိုင်းပြီးကူရမှာပါเนาะဝိုင်းပြီး support လုပ်ရမှာဖြစ်ပါတယ်เนาะဆိုတော့ဒီသတင်းကိုမန္တလေးသားတွေကျွန်တော်ဖိတ်ခေါ်ပါတယ်ဒါမှမဟုတ်ဒီသတင်းကိုရှိထားတဲ့ညီသူမဆိုเนาะညီသူမဆိုကျွန်တော်သတင်းလာပေးပါเนาะနောက်တစ်ခါကျွန်တော်ရှေ့ကတင်ပြခဲ့သလို NUG အစိုးရရဲ့ကျွန်တော်တို့ထောက်လှမ်းရေးဌာနကိုအားကိုးပေးရစီဒီတဲ့ငါမှန်ကန်နေဆိုရင်ဓာတ်ပုံနဲ့တကွပြန်ထုတ်ပေးပါကျွန်တော်ထပ်ပြီးတော့ကြေညာပေးပါမယ်ဂျွန်လ24ရက်2022ခုနှစ်မန္တလေးမြို့သီရိမင်္ဂလာအိမ်ယာเนาะအဲ့ဒါဗီဒီယိုသားလို့လည်းခေါ်တယ်28လမ်း83လမ်းနဲ့84လမ်းကြားအဲ့ဒီမှာမိတဲ့အသက်73နှစ်အရွယ်ကလေးငယ်ဒီကလေးငယ်ရဲ့နာမည်တော့ကျွန်တော်တို့မသိဘူးဖြစ်တယ်ဒါလေးကိုကျွန်တော်တို့เนาะပြည်သူတွေဖော်ထုတ်ပေးကြပါဒီဖယဲသီးသတင်းဆိုပြီးတော့ခုနကစစ်စေးမှာပါတဲ့ဖယဲသီးကိုယ်တိုင်သတင်းပေးတာဆိုပြီးတော့နာမည်တွေနဲ့အတိအကျထွက်လာတယ်။ဒါကိုမှန်ကန်သလားအတိပြုပေးပါ။ဒီရာဇဝတ်မှုမှာပါဝင်နဲ့ငမိုက်သားတွေရဲ့ဓာတ်ပုံနည်းလိုက်စာနဲ့တကွပြည်သူတွေဖော်ထုတ်ပေးပါလို့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်။နောက်တစ်ခုကနော်ကျွန်တော်ဒီနေ့ကျွန်တော်ရဲ့ live မှာနော်ကျွန်တော်ပေးထားတဲ့ခေါင်းစဉ်လေးကမုတ်ဖက်ထုတ်ချောက်ဝင်ကြီးဥတော်နဲ့မြမလွတ်လည်အရေးတော်ပုံအောင်မြင်ဆိုတော့ကျွန်တော်ဒီနေ့ကအမားပြင်ဆင်ချက်ပါเนาะပြီးခဲ့တဲ့နေ့ကကျွန်တော် live မှာအဲ့ဝင်ကြီးနာမည်ကဥလွင်ဆိုပြီးကျွန်တော်ကပြောမိတယ်เนาะဆိုတော့အဲ့တော့ဆရာကြီးမောင်စိန်ဝင်းရဲ့လွန်ခဲ့တဲ့နှစ်ပေါင်းများစွာကစာပေဟောပြောပွဲကိုကျွန်တော်ပြန်ပြီးရှာနားတော်နေတဲ့ခါကျတော့ဝင်ကြီးနာမည်ကเนาะဝင်ကြီးနာမည်က
ဥတော်လို့ပြောပါတယ်เนาะအဲ့ဒါကိုလည်းကျွန်တော်အနေနဲ့အမပြင်စစ်ချက်အနေနဲ့เนาะကျွန်တော်အနေနဲ့ဒီမှာဟိုပြန်လည်ပြန်ပြပါတယ်ခဏနေလို့ရှင်ကျွန်တော်နဲ့တူတူဆရာကြီးမောင်စိန်ဝင်းကိုယ်တိုင်ဟောခဲ့တဲ့ကြာပြီးတော့ဒါကလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကဟောထားတာเนาะအဲ့ဒါကိုလိုက်ပေါ်မှာတွေ့လို့ကျွန်တော်ပြန်ပြီးတော့ဒေါင်းလုပ်ပြီးတော့ကျွန်တော်ပြန်ပြီးနားထောင်တာရှိတ
ထားကစိန်ခေါ်မှုတွေများတယ်ဆိုတော့ကြားတယ်။နောက်မန္တလေးမှာနော်ဟုတ်ကဲ့ဆရာမရွှေဝါထွန်းကြီးကျေးဇူးပါနော်မန္တလေးမှာအကွာကဟိုတိုင်းတစ်ပါးသားတွေကမြို့ပေါ်ကိုရောက်ကုန်ပြီဆိုတဲ့သတင်းလဲကျွန်တော်တို့ကြားတယ်။နော်ကျွန်တော်တို့ဌာနေတိုင်းသားတွေနော်မြို့ပြင်တွေရောက်ကုန်ပြီဆိုတဲ့သတင်းလဲကြားတယ်။ဒါအပြင်မှာနန်းတွင်းမှာခွေးတွေဝင်ပြီးတော့နေတာနော်ကြားပြီအခုချိန်ကြီးလဲနန်းတွင်းမှာခွေးတွေပဲနော်ဆိုတော့ဒီမန္တလေးသတင်းကကျွန်တော်တို့ဒါအထူးဂရုစိုက်ရမှာပါဘလို့မှကျွန်တော်တို့ခွင့်လွှတ်လို့မရဘူးဒီလူငယ်လေးကဒီကလေးလေးပဲရှိတယ်တကယ်ပြောကြကြည့်ဆိုလူငယ်လို့အောင်ပြောလို့မရဘူးအသက်က73နှစ်လို့ပြောတယ်နော်ခုနကပြန်ပြီးပြောပြပါမယ်လာစစ်တဲ့အဖွဲ့မှာစိတ်တရမဟီရက်ွက်အုပ်ချိန်မှုဝင်းမင်းသိန်းနော်မန္တလေးကယူကြည်တယ်ကျွန်တော်တို့မြို့ပြပြောက်ကြားတယ်စိတ်တရမဟီရက်ွက်အုပ်ချိန်မှုဝင်းမင်းသိန်းဆိုတာရှိပါသလားစိတ်တရမဟီရက်ွက်အုပ်ချိန်မှုဝင်းမင်းသိန်းဆိုတာရှိပါသလားထွေအုပ်စရင်မစောဆန္ဒနောင်နော်ထွေအုပ်စရင်မစောဆန္ဒနောင်ဆိုတာရှိပါသလားထွေအုပ်စရင်မစောဆန္ဒနောင်ဆိုတာရှိပါသလားအဲ့ဒီထွေအုပ်စရင်မစောဆန္ဒနောင်ဆိုတာကစာသုံးလုံးဘုံမှုစိုးမိုးနောင်ရဲ့ညီမလို့ပြောပါတယ်ခုနကထွေအုပ်စရင်မစောဆန္ဒနောင်ဆိုတာစာသုံးလုံးဘုံမှုစိုးမိုးနောင်ရဲ့ညီမလို့ပြောပါတယ်နော်ဆိုတော့ကအဲ့ဒီတိရိမင်္ဂလာအိမ်ရာပေါ့ဗျပြီးတော့သာပေါ့နော်28လမ်း83လမ်းနဲ့84လမ်းကြားမှာရှိတဲ့အဲ့ဒီအိမ်ရာကအိမ်ရာလူကြီးဆိုတာဘယ်ခွင့်မှသားလဲဆိုတာပါကျွန်တော်တို့ဖော်ထုတ်ရမှာဖြစ်ပါတယ်ပြီးတော့ရှိရင်တို့ကိုကျွန်တော်တို့ကလာပစင်ပေးရမှာပါဒါဒီကျွန်တော်တို့ဘလို့မှဘလို့မှဘလို့မှခွင့်လို့လို့မရဘူးเนาะကိုယ်မှာသားသမီးမရှိကြဘူးလားမသိဒီဖြစ်စင်ပါเนาะအဲ့ဒီအိမ်ဟာကလူလို့မခေါ်ထက်တဲ့เนาะလူကြီးဆိုတဲ့ခွင့်မသားကိုပြောတယ်ကိုယ်မှာသားသမီးမရှိဘူးလားသားသမီးချင်းကိုချင်းမစားတတ်ဘူးလားခလဲကအခုမှအသက်73နှစ်ပဲရှိသေးတယ်เนาะအဲ့ဒါကိုအဲ့ဒီတင်းကိုကျွန်တော်တို့တွဲလိုက်တယ်ရုတ်တရက်ပဲတွဲလိုက်ပြီးတဲ့အခါကျတော့နော်ကျွန်တော်တို့ဒါကိုကျွန်တော်တို့ဒီတိုင်းပဲဖြစ်သွားတယ်ပေါ့နော်ဒီတိုင်းပဲဖြစ်သွားတယ်ပေါ့ဆိုတော့ကကျွန်တော်တို့ဒီဟာနဲ့ပတ်သက်ပြီးတော့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ထိရအောင်အရေးယူရမှာဖြစ်ပါတယ်နော်ထိရအောင်အရေးယူရမှာဖြစ်ပါတယ်ဆိုတော့ကခဏလေးပြနော်ခဏလေးပါအဲ့မှာအဲ့ခလေးကအဲ့ဒီအိုးအိမ်မှုကိုတော့ဒူးတာပြီးတော့စက်ကောက်စီကိုမခေါ်ဘဲနဲ့အသေးသက်ပေးဖို့တောင်းပန်ခဲ့တယ်ဆိုတဲ့သတင်းနော်တိရလူတွေပြောပေးကြပါခဏလေးပြနော်ကျွန်တော် live လုပ်နေတော့ကျွန်တော်တကားကလာပြီးခောက်နေလို့နော်ကျွန်တော်ခဏလေးပါဟုတ်ကဲ့ဗျာเนาะကျွန်တော် live ကိုပြန်လာပါပြီဆိုတော့အဲ့ဒီတိရသူတွေပြောပြဖို့လိုပါတယ်ကျွန်တော်မတရားမှုတစ်ခုမှမသိလို့နေလို့မရပါဘူးเนาะကိုယ်နဲ့မဆိုင်သလိုနေလို့မရပါဘူးမတရားမှုတစ်ခုမှကိုကเนาะကိုကိုယ်လည်းမကျူးလွန်တော့လေမတရားမှုတစ်ခုမတရားမှန်တိတိကြီးနဲ့နှုတ်ဆက်နေခြင်းသည်အဲ့မတရားမှုတစ်ခုကိုเนาะမတရားမှုတစ်ခုကိုကျွန်တော်တို့ကအားပေးရရောက်ပါတယ်။เนาะအဲ့တော့ကျွန်တော်တို့ဒီမန္တလေးဖြစ်စဉ်ကျွန်တော်တို့ဒါနဲ့ပတ်သက်ပြီးတော့เนาะလာရောက်ပြီးတော့အောက်မှာ comment ရေးပေးကြပါပြောပေးကြပါเนาะဆိုတော့မန္တလေးသားတွေ
Mandalay Dari. Jono Piko Biazi. Mandalay Mashide. Chase that. Yobia Jari, Jono Piko Biazi. No, Mandalay Gunaga Chisidi. Paloma Quilum Yabo. No, Kalega Satone Dabe Shiba did it. Eragu underlook de Suradi. Alo, so amare. General Yango. The Gong say Gan Yoni. No, Arima. Look at it, Julong get it, Yazumu Julong get it, do they go? Janaroga, a bit bedul. Toro, Janaroga, a bit beama, chibare. No, a bit beama, chibare. General Dago, Loma Quillum, meow. No, I don't Mandalay Dari. Mandalay Dari. General Nine, pick up Yazi. Mandalay Suraga, Yazuin, she don't you. Toy, she don't you. No, General Danabito Vido. General Ru. Pick up Yazi. So, Rodia never the video. The day she did today. Janago Laya Visadeva. General NUG at Tonglaja Nanine. Dago. Titi Yaya. No? So, Zan Porto Demare. Janago did the Rizagao paper. Satome Dalego. No, Satome Dalego. Look this, Surekesa. Lumati, Tumati, Matimashane. Jacqua Duame, Surekesa. General da Lacalumia. No? Not a cook, not a cook, General. July Lap, Quanianega, Yagoma. No, London Miss Sanabia, Lide, Lumerigo, Gane, Tight, Tightpo, Tight, not Tight, that I'm out, Tight, Tight, Ganga. Like, yes, I can do ye out. Chammy, call, Chammy, all. Tiger Ganga, 5J, 5050, without Galo, dear, eh? Hello, Dipolo dress, say a qua auto a muga. The day below, tight day loop yoba. So, like yes again, so like no man yes again. No, Ari. General D. Yago is a lama boma, she. No, Aria, do ye of Chamnipo, Chamni Aung, Tiare, at all, General Yago Mashire, General Ye, Yobja Jari. No, General Yao Yebori. Danebo the video, General Luadalu, Ye Lu Yao, General. Test video. Did the Rizagabu, Beba? No? Did the Rizagabu, Beba? At all? General Gunaga Mandalega Chisse. No, the day a Dija, Luabare. No, Mandalega Chisse, the day Dija, Luabare. Daneba the Bido, Layabio, the day Bejabu, pick up Yazi. Canalibia, General Dinin Life Car, General Dima Bribali, pick Yazi. A Pian Dani Yansu, not Canali. Hobbya, not to know a done low on the carpet like a bar. So Mandalay the Ribia, Satone Dali, Lugis, Rekisabia. No Mandalay Dari, General Yazue, Yamakamanebia, no? Yazue, Yamakamane, Tigays out, General, Tiria, Ye Yamaba, no? Let the Sayoshi, let it Namaba. General Dimatiamu Tuma, General Ruga, go them aside the Lunilumiabu. Go, I'm a love yen, I'm a love yere. Satone Dalu, Kalinga, Lady Arama. Look, I need to see. General Roga, Dago Dro, Gagwayama, Sansha. Doro Chejo Lacho, Chicay Lucy. General Roga, Doro Dogu, Wamido, Tiamia Dangu, Yang Yasha Bia. Ado General Roa, Shishi Leve, Hamu Ravie, Goda Ubris, she. General Loza, Yamabima, Diawis, Mashibu. Ado General Roa, Bidu Diasi, even Loma, Chete. Ado Gunaga, Mandalega, no? Dimingla, Aya, not Biro da, Nasakonela, not Conesa Dongan and Conesa Lilan Jama, she, Ayaga, Oi Lugiris, or Bequema Dari, eh? Lassi de Aquema Bari, no, Aima, Cha 8,000 unit, 12 Yunga, Yongane, Sibuzura, Begale, Amashi Sakamusura, Bequema Dale, Lassi de Aquema Bari, Saitora, Mahi, Yakwa Ochoemu, Women Things, or Bequema Dale, 12 Zema, Sosa Nanazura, Padule, Bea, Hamale, Duga Sa Dolobum, Somo Nae, Yamalu Diare,
Nedain quit. Nedain chis like Sadolon Saba, Sayagane, Buamu, Senu, Bares of your peer, the rest of your general Dreya. Dido Janaroga, Dimateamu Takuma. General, ye calomiamu. Don't ye ami. But you won't go Kale. General, decalate Alo Dra. Dito la Yejima, Yerobogima, Bawin Nedu Alo Dabu. Janaroga, Biamiro. Deamia Damugu, Posa Biami. And a Janago, Dizango, a Dija Beba. A Dija Beba, General Mandalema, Deasi, Mimi. General Yoame, Janarogo, Dizango, a Dija Beba. Double Nen, Elizan, a Dija Beba. General Deasi, Mimi. General Yoame, Dipsima, Sadone Dalego. No? Dalamijin Gojimasa. No, yes, sir. No, Sequelabu, Ede, Eddie. Tirimangla Ayaga, Oi Musule, a Quemada, Tuo Sabi Permazo, Diazime. Aro Ayana Badabio, a Quemada, Name, Double Ye, Dita de Beba, General Diazi, Bime. General Diazi, Bime. Now Gunaga Lungele, General Double Dre, eh? Tuye, Name, General Porto Beba. No, Porto Beba. Baja Lesoro, Deepsis in the Jolan Nasali and Yapsidora. Any Habiroma, Yango, the Gosa Gamione. No, any Mapchida, use that we gaze up chida. So I gaze up, use that we gaze up, Mediaga let the Wabiro, Pidurea, Wami Pure Kajaro, Teasi in a Kajaro. No Gunaga, Jo the Babi, Quema Lari, Tropiare, Dorogo, Pidura Santini, Teasima. And a Dikesaga, Delantia, or Bangne Pibio, Pidua Macamsura let the yo, Gunaga Satoni da Kesago, Kalele Kesa. Mandalaya Kesago. Jindrema Subio, Sequerica, Piamido, Bones and Chapo, Chuzare, Yuzare, Jogari, General Dreniare. So Dajamu Dadi, the Dena Jena Surago, Tedi Chaja, General Porto Beba. No, Tedi Chaja, a teacher Porto Beba, Mandale Dari. Dadi Mandale Yuma, Chedra, Mandale Dari, Gomio, Gotida, Goyajua. Aro Gabayema, she did it, Mandale Dari, legend of Dizra Beba. Koya koyuago, dizerengo, sonzambiba. Koya koya machine. Mandali, mandali dari. No? No, Janarobia, mandalema, pomoji, nyajibe. No, Jananathia, pomoji, nyajibe. Shimbiaro, dizerengo. The Virabu, a tibu beba here. No? Kororoga, Kororoga, mandalemioma. Babi sokani, that's raw. Kororoga, yasiji, naji. No, shibare. Gamari and a Boreca Jaro, Mandalia, Kororo, no? Dilo Kalega Lekesa, Chibore Kesa, Kororo, Dabo de Birabu, Trepe Biba, Mandalema, the Biro de Dia Kurori Najiba, Pidure Nima Chima, Hobare, no? Pidure Nima Chimaba, and all did the Rizalago, you know? Bevare, did the Rizalago, you know? Bevare, Mandalema, Chide Kesa, Nima de Bilone Saimare. General, you might be no man, she did, be to the Alonga. Joey John Dulu. DK Sama, General. DSC Yama, Chibare. No? Sura Dima. No? Masai Mamaga, Babiolesro. Hobari, no? Pienya, Pian Biama, Bari. Now come, look, Leo. Pian, look, Biama. Hope, eh? General, Konyena, Babiolesro. Name Kanyama, eh? Thein, the Rebejava. Man, eh, General. Nyen Kalomia, who? No, Baloma, Yankalo, Miabu. At all, Massa, Mamma, Tapiola, Shide. Yankan, a jay. Dita, a bakayame. Pian Chapima, not come below ye on. Chimes of your beauty. At all, did the ringo. No, she lo she. No, she lo she. The ring baby. General, Melanie, and Drago. General, Tayasi, and baby. Did the Rezagago, Jolani, and Bibar, eh? Now, Jola, Jolaya, Quaniani. 7 July, ma. General, Sanapia Nide, Lungerego, Kane, Nabani, Wendaja. Lanyone, yes, I gana, do ye out, Chamieco, Chamia. Take Dora Gaga, 5J5050. No, Lima Maledari, Pianida Chibare, without Galo Diare. Take Golo, the Rebeaga, say Yepa Otoyemu, Ado, Unaga, Lanyone, do ye out, Chamieco, Chamia, Belisa Mani Madre. General, be to the Rebeba. Say, Yakwa, like, say, Yakwa.
No? Lies say you go out to Muga, beg on this or I don't know the name baby. Lies or bad dab of it. No? Bad dab of Jordan Debat. Lying Yoma years ago, lying such a yoga, take my shida. No, I don't. D. Lying net case up. D. Sequery, yequery. But ten yella case up. General Biduriga, they are seeing him up today. General, bedoma doing me a babu. Bedoma me a babu. Kabati the yue. Janaroga, de yamya damugu, ya albiale yuma chite, ero yene yaku, yazumu julo nare, sequere, yequere, meno le yako yami, ara mediare, no gunaga bendele kesa, no janaro bidure, ago biazi, tarela bebeba, no janaro tanaitana, and ujia tanaitana nilele, dago, no janaro. Shall we put up the money? No, did the ring up. Satone Dali Lubiore, yes, alo Ajibare. No, yes, alo Ajibare. So, General D. Lima, Lavido Janago, come here, Yare, Dabi Janago, Nagani Bido, the Dene Bino Yamare. No, so, Nadukubia, General who began as Yabiniga, no, the Rilengama, Pidurega, the road, the Mare, ain't no come. When see like, when see like video, tamara chop diya le bo bia. Jaga TV lenga bia, tila TV lenga. Ni ma bi ma ga, alo chine mi oga, pibo kaye ne. Chop cha ma ya ma. Baja le zao bidu le ga, we mi lo si le che me. No, sita ga bidu ko bima ta hu bia. Sita ga professional sita bia. ปิดโกปิดมะตะฟูเนาะปิดโกปิดมะตะฟูเออคุณน่ะตีนี่เล่นงานมาฉิกเกเรอาจารย์อย่างกับเราบาเนี่ยฉิงโจจิပြီးတော့ကျွန်တော်ရာဇဝင်มาပြန်ပြီးတော့လေ့လာလို့ရလဲဆိုတော့ဖိလစ်ပင်းကိစ္စဖိလစ်ပင်းကိစ္စပေါ့ဗျာเนาะအဲ့ဒါနဲ့ပြန်ပြီးတော့ฉิงโจပြီးတော့ကြည့်လို့ရတယ်ဖိလစ်ပင်းမှာเนาะဖိလစ်ပင်းမှာเนาะဟိုမာကော့စ်ဗျာเนาะမာကော့စ်အနာရှင်မာကော့စ် ตุ๊กโกปิดูเนี่ยก็สนับจ๋าได้เฉยเมตุ๊กก็สิดตักกูตุ๊กเนี่ยละไก่โดบลุบพี่တော့ဖြိုခွဲခိုင်းน่ะပဲဖြိုခွဲခိုင်းน่ะပဲဒါပေမဲ့အဲ့ဒီဖိလစ်ပင်းမှာရှိတဲ့တကယ်ကိုပရော်ဖက်ရှင်နယ်စစ်သားကြီးစစ်သားစစ်စစ်စစ်သားကြီးတွေပေါ့ဗျာเนาะကိုကဘုเจ้าကြီးရမ်မော့စ်တို့ဘာတို့သူ့ကိုလက်ไก่โดလောက်ပြီးတော့ပီးသူကိုတတ်ခိုင်းน่ะမလောက်ဘူးပီးသူနဲ့ဘူးပေါင်းနေเนาะအဲ့တော့ ဒီလိုမျိုးစစ်သားကောင်းနေစစ်သားစစ်စစ်တွေလူစစ်သားတွေရှိတယ်မြန်မာပြည်မှာကလူစစ်သားမရှိဘူးเนาะမြန်မာပြည်မှာကခွေးစစ်သားပဲရှိတယ်ရဲစစ်သားပဲရှိတယ်လူတစ်ကောင်မှမရှိဘူးမြန်မာတက်မတော်ဆိုတာဒီနေဝင်းကနေစပြီးတော့ကပိုက်ဆောင်စစ်တပ်လက်မရော့เนาะအာဏာပကွက်သားတွေတားသတ်သမားတွေအဖြစ်အသုံးချလာတာ ရနေချိန်ကြီးပဲအဲ့တော့မြန်မာပြည်မှာတော့เนาะတီးရင်လင်္ကာတို့ဖိလစ်ပိုင်တို့လို့ကျွန်တော်တို့မျော်လို့မရဖြစ်နိုင်ကြရအရန်နေတယ်เนาะအဲ့တော့ပလင်ပေါ်တက်နေတဲ့ဒီစစ်ခွဲတွေခွဲမှသားတွေကိုကျွန်တော်တို့ကရအောင်မောင်းချမှာဖြုတ်ချမှာဖြစ်တယ်เนาะဖြုတ်ချမှာဖြစ်တယ်ဒါကိုလည်းကျွန်တော်အနေနဲ့တင်ပြခြင်းနေဆိုတော့တီးရင်လင်္ကာမှာဖြစ်သွားတဲ့ကိစ္စကိုကြည့်ကြည့်เนาะဒေါ်လာဈေးတွေဈေ
ngwe jin phawwa mu di phit de piba jwe mi ye non nit de so myama bi ma le let shi di lo phit ni da be chanaw bi tu ri le 2021 february la ti ya ni kare ga lan mo thwet kha da be no tin mi le nga the chanaw wa po bi lo so de no chanaw ri thwet kha da be ya paw myan so la paw myan so thwet kha da be တော့ဘာအဲ့ဒီခုနကကပိုက်ဆောင်စစ်သက်เนาะတားသက်သမားတွေပဲရှိတယ်မြန်မာပြည်ကျွန်တော်တို့ကဒါတော့ဗျာကံမကောင်းကြီးပဲပြောရမှာပေါ့ဗျာเนาะအဲ့ဒီကပိုက်ဆောင်စစ်တက်ကိုကျွန်တော်တို့ကအမြင့်ကနေမြေလံပြစ်ပြီးတော့ဖြုတ်ချပြီးတော့ကျွန်တော်တို့ကပလင်ပေါ်တက်နေတဲ့အဲ့ဒီခွေးမသားမင်းအောင်လိုင်ကိုမြောက်ကိုဆွဲချပါအဲ့ဒီစစ်တက်ကိုလည်းကျွန်တော်တို့ကလုံးဝကိုဖြတ်သိမ်းကြရလုံးဝကိုမျိုး
lo ni ne lo bi lo jano ro ta yu ma ya ma ane tha phit de no so ta yu ma ya ma a ro myama bi ma me ao lan ye la ao ma ye ne chei di no sit khwe ye khwe de a myan so a lin win ma a myan so a lin win ma a myan so a lin win ma me no a lin win lo shi yin me no kaung ni a that shin me no a lin ma win yin no me no de khan dai yin no me no de Quit it what the theme No, I'm just all lean with No, the other lady didn't go lip pigeon, eh? So, General Tola Egia, Chichila, not the Nicola Jalarezi. I'm you a deep winning, General Amyaji, eh? Amyajima, Amyaji, eh? Chichilaiba, Chichilaiba. Let cheap a lane, tokere, pidure. Let cheap a lane, tamo nyava. No, name him a tokere, pidure. Lung and Yosatri. Janetema. Let us work at Dolani Javi. Sipinari, Diwani be. Let it be Kora Tony Javi. No? Let it be Kora Tony Javi. So Davi General Tola Yejima. A Yamu Ayazia Gone. Angimu. Sega Bayo Jimala. Chanorobaga, Segaga, Vazia. Nangaragama Jimala. No Chanorobaga. A Nierago Nagia. Nese Taguari Jimala. Nezin si kweri. A nezo akonti ya. Ngeyemi yangde. Nyoza pshinde. Ngaza pshinde. Dikaw ni tatay shomni bi. Dikaw ni tatay bjani bi. Kwezi wadze te bido. Kwezi wadze bjani ya bi. Mechake ma chonarom jama bi ma. No, chichi lai. Neza nyin dawsha ma patsa le. Dikaw ni go wine ta dolo miu. Ne bido tabjani bi na dilo chonarom wine la ma. အဲ့မေအောင်လိုင်းတို့ပြေးပန်းကိုမရှိတော့ဘူးကျွန်တော်ရဲ့လက်တွေနဲ့အဲ့ဒီမေအောင်လိုင်းတို့ရာဇဝတ်မှုကျူးလွန်ထားတဲ့ကောင်တွေကိုကျွန်တော်လက်တွေနဲ့တရားစီရင်ကြမယ်ကျွန်တော်ကိုယ်တိုင်တရားစီရင်ကြမယ်ကျွန်တော်ကိုယ်တိုင်တရားစီရင်ကြမယ်နော်ဒီဟာကိုကျွန်တော်သတင်းစကားပေးခြင်းတယ်ကျွန်တော်တရားစီရင်မယ်ဒီကောင်တွေပြေးပန်းမရှိတော့ဘူးဒီကောင်တွေအခုသတင်းလက်နက်မှာဖြစ်သွားတဲ့ကိစ္စမြန်မာပြည်မှာလက်ရှိဖြစ်နေတယ်မြန်မာပြည်မှာလက်ရှိဖြစ်နေတဲ့ကြီးကြီးလိုက်ဒေါ်လာဈေးတွေတက်တယ်ဆက်သုံးစီမရှိဘူးနော်ကုန်စည်လုံးတွေကြီးတယ်နော်ငွေကြေးဖောင်းပေါင်းမှုတွေရှိတယ်နော်ပြပကျွေးမီကလည်းနုံနစ်နေတယ်မြန်မာပြည်မှာဖြစ်နေတယ်မင်းအွန်လိုင်းတို့ဒီရရလေးပဲကြံတော့တယ်ဘာနဲ့ကြောက်ကြင်နေလဲဆိုတော့သူ့ရဲ့အောက်မှာသူ့အသေးခံပေးနေတဲ့ဒူးမသာသားခွေးမသာစစ်ခွေးရဲခွေးတွေအဲ့ဒါနဲ့သူတို့ဟန်ကုတ်ပေါ်လို့ပြီးတော့တောက်ခံနေတာဘာလဲဖြစ်ပေါ်ဗျာနှစ်ပေါင်း69 90လောက်ခေါ်ဝတ်ပြီးတော့လက်နဲ့တွေဝယ်ပြီးတော့လက်ကြိုက်တော့လှုပ်ထားတဲ့စက်တက်ဆိုတော့လေနော်စင်ပိန်ကျွဲတော့ကြံသေးတာပေါ့အဲ့ကောင်ကိုကျွန်တော်တို့ကအမြင့်ရအောင်ဖြတ်ပြီးတော့မြန်မာပြည်မှာတကယ်ကိုစစ်မှန်တဲ့ Federal Democracy ပြည်ထောင်စုကိုတည်ထောင်ပြုကြမှာဖြစ်တယ်ကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ဒီစရင်းစကားကိုကျွန်တော်ပြောချင်တယ်ကျွန်တော်တို့နိုင်မှာကျွန်တော်တို့နိုင်မှာကျွန်တော်တို့နိုင်မှာဒီကနေ့နေ့စဉ်ခွဲပြီးဝတ်သိသေးနေတယ်ကျွန်တော်တို့နိုင်ကိုနိုင်မှာအောင်ပွဲကကျွန်တော်တို့အတွက်ဒီသတင်းစကားကိုကျွန်တော်တို့ပေးခြင်းနဲ့เนาะအချိန်နေရဲကကျွန်တော်တို့ဘက်မှာရှိတယ်အဲ့တော့ကျွန်တော်တို့ဒေါ်လာရေးကြီးမှာเนาะပြည်သူတွေကျွန်တော်တင်ပြခြင်းတင်ပြခြင်းเนาะကျွန်တော်တို့ဒီဒေါ်လာရေးကြီးမှာဒီစစ်ခွဲတွေအာဏာလုတဲ့အချိန်မှာပြည်သူတွေတန်းနဲ့ချီပြီးလမ်းမထွက်ပါဟုတ်တယ်ဟုတ်ပြည်သူတွေတန်းနဲ့ချီပြီးတော့လမ်းမပေါ်ထွက်လာပြီးတော့လက်သုံးချောင်းနဲ့ထောင်ကြရတဲ့အချိန်မှာလမ်းပေါ်မှာပြည်သူတွေအလောက်မရှိတော့နော်အလောက်မရှိတော့ခုနကပြည်သူတွေကိုအမြဲတမ်းစိတ်ချတဲ့노ကြွားနေအောင်လို့နော်ကျွန်တော်တို့လှုပ်ဆော်ပေးနေတဲ့လက်နက်မဲ့လူငယ်လေးတွေပဲရှိတော့တယ်ပတ်တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကနော်စိတ်ထဲမှာဒီလူငယ်လေးတွေရဲ့ဥစ္စာမှုကိုကျွန်တော်တို့ကကျင့်တဲ့ဝမ်းမြောက်တယ်။ခုနကလမ်းပေါ်မှာလူအုပ်စုကြီးမရှိတော့တဲ့မရှိနေသေးတဲ့အနေအထားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကစိုးစင်းလေးတောင်မှเนาะတန်တရားလည်းမရှိဘူးစိတ်ပြတ်မှုလည်းမရှိဘူးအားငယ်မှုလည်းမရှိဘူး။ဘာကြောင့်လဲဆိုတော့တော်လည်ရေးကြီးကအချိန်လေးကအများနဲ့ပြောင်းနေတာ။အဲ့ဒီပြောင်းလဲနေတဲ့အနေအထားနဲ့လိုက်ပြီးတော့ပင်သူတွေကပါလိုက်ပြီးတော့အနေအထားကိုပြောင်းနေတာ။ဘာလို့လဲဆိုတော့ခုနကမြို့ပြတွေပေါ်မှာလက်သုံးချောင်းထောင်ခဲ့တဲ့ဆန္ဒပြခဲ့တဲ့
the break type well wing at it. CDM ne, union ne, chong da re. No, lulu lanza adidi. Deda adidi ya, lune re, luyo re. Lungji re ga, pe yang do le so ro. Myo pya ye, lan re boga ni bi ro. Chana ro, sipi nya re, ten yu bi ro. Lan re de kan bi ro, dai wari no ani ra, wo. Ano, di lune ga, pya gora mo hu, nagu re ya. Di lune ga, da ye ji re. Pya gora mo hu. ตัวไหนเนี่ยโลอัจฉะยะปงกระดังโกอตื่นเปียงอยู่ไล่ตาปอมโกก้ามหมดเนี่ยอเนถาโกเปียงอยู่ไล่ตาอุ้มมาส่วนเนี่ยญาติทินตาเอาเปียมั้ยสมมุติเช่นเล็กเปียเล็กตะกองฉิดหลาปุกุณะกะโปตงลงบัวนี่เล็กเปียเล็กอภิกุอตื่นเปียงไล่ตะโลเว้ยเจเน่မျိုးเปียเปียจ้าฤทธิ์ဖြစ်ကုန်တယ်เจเน่ LDFT เยเน่ปีดีเอฟเยเน่ไดยดาละนกไก่ตะพွဲกะตะเยกองนี่ดาฤทธิ์ဖြစ်กုန်တယ်အဲ့တော့ကျွန်တော်တို့မြန်မာပြည်အနက်မှာเนาะတော်လိုင်းအင်အားစုတွေအများကြီးမြို့တိုင်းမှာရှိတယ်ရွာတိုင်းမှာရှိတယ်ဒီအနေအထားတည်းရဲ့ကိုစစ်ခွင့်မရောက်လိုက်ဘလို့ရင်ဆိုင်မလဲဒီကောင်ဘလို့မဘလို့မဘလို့မရင်ဆိုင်လို့မရဘူးဘလို့မရင်ဆိုင်လို့မရဘူးအေးခုနကကျွန်တော်တို့ဒီ ကွနာကလက်သုံးချောင်းထောင်ခဲ့တဲ့လူငယ်လေးတွေလူငယ်လေးတွေเนาะကျွန်တော်တို့လူရွယ်တွေလူလတ်တွေစီးရံပြီးအဲ့ဒီအချိန်ကเนาะတနက်နဲ့ပြတ်သက်လို့ရှိရင်ခံရမယ်ရင်ကိုကော့ပေးရတဲ့ဘဝကနေပြီးတော့ယနေ့အချိန်မြို့ပြတွေပုံမှာသူတို့ရှိကြည့်အဲ့ခုနကတနက်နဲ့ပြစ်ဖို့စူးစမ်းတဲ့ကောင်ကြီးကတနက်ပြန်လူတဲ့အနေထားကိုလောက်လို့ရတဲ့အနေထားဖြစ်သွားပြီเนาะတော်လိုင်းအေးမှာကျွန်တော်မနေ့ရပဲ ตามีเนี่ยแกวิดีโอเล่จนเราจิไล่เนาะอเมก็เลยสนับปะเลยซิเนาะดีตอลัยเตยกองตาก็เลยอกุละเนี่ยไก่ค้าเนี่ยตอลัยเตยกองตามีเนี่ยตอลัยเนี่ยมีมาเนาะจนเราจิไล่อ่ะอ่าปีนี้เนี่ยขึ้นไล่จ้าอ้าดิจไล่จ้าลีซ่าไล่จ้าเนาะลีซ่าไล่จ้าอเมยอตาดีโลดีโลดีโลปี้ซ้าสุบอมเมียนๆสว่าสิเด้เมียนๆสว่าสิเด้ အဲ့တော့အဲ့လူငယ်လေးပြောခဲ့တဲ့စကားတစ်ခုကတိုက်ပြီးတော့เนาะတိုက်ပြီးတော့မှတ်သားဖို့ကောင်းလားအရင်တော့တနက်တန်ကြားလို့ရှိရင်เนาะတာမန်ပြည်သူတွေဆိုရင်တော့တို့လည်းเนาะတနက်နဲ့ပြစ်လို့ရှိရင်တင်းကြရတာပေါ့တဲ့အခုကတနက်တန်ရင်သွားပြီးရဲ့အခုယနေ့မြို့ပြတွေပေါ်မှာအရင်တော့ကိုယ့်လက်သေးကိုတနက်လာထည့်ပေးဒီတနက်ကြီးကိုဒုတ်ချောင်းတစ်ချောင်းလိုပဲเนาะထင်းဆိုင်ရမယ်အနေထားဖြစ်နေတဲ
မြမပြည်ရဲ့အနှံ့အပြားမှာမြမပြည်ရဲ့အနှံ့အပြားမှာမြမပြည်ရဲ့အနှံ့အပြားမှာအဲ့ဒီသနတ်ကိုလိုက်ရှာနေတဲ့ပြည်သူသားသောများစွာဖြစ်နေပြီအဲ့ဒီသနတ်ကိုလက်ထဲရောက်လာလို့ရှိရင်အဲ့ဒီသနတ်ပြောင်းကိုစစ်ခွဲတဲ့ဘက်ကပြန်လှည့်ဖို့အစဉ်သင့်ဖြစ်နေတဲ့မျိုးဆက်ပေါင်းများစွာမျိုးတွေမှာရှိတယ်မျိုးတွေမှာရှိတယ်ကျွန်တော်ပြောပြမယ်လောလောဆယ် UG အဖြစ်အချိန်ပြည့်ခံယူပြီးတော့လောက်နေတဲ့မျိုးပြမြေအောင်ပြောက်ကြားကတလိုက်အဖြစ်အချိန်ပြည့်လုပ်နေအဲ့ဒါတလိုက်ရှိတယ် professionally ကိုလုပ်နေတယ်ဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေနော်တို့တွေ UG နဲ့မိဖက်လုပ်ရင်လုပ်မယ်နော်လက်တွေ့ပြီးလုပ်ရင်လုပ်မယ်ကိုဒေသအလိုက်နော်ကိုလုပ်နေတဲ့တပ်ဖွဲ့တွေရှိတယ်အဲ့ဒါဒပိုင်း NUG ရဲ့အောက်ကနေပြီးတော့ BDR တွေအဖြစ်တွားပြီးတော့အချိန်ပြည့်တော်ထမ်းဆောင်နေတာဒပိုင်းအဲ့ဒါလည်းရှိတယ်ကိုရဲ့တိုင်းရင်းသားလူမျိုးစုအသီးသီးရှီကိုတွားပြီးတော့ဆက်သွယ်ပြီးတော့နော်တွားပြီးတော့အချိန်ပြည့်တော်ထမ်းဆောင်နေတာကဒပိုင်းဒါတွေလည်းရှိတယ်ဒါပြင်စစ်ခွေးတွေအတွက်ကြောက်စရာအကောင်းဆုံးတရေစကားကဘာလဲဆိုတော့အရက်ဝင်းနဲ့တာမန်အရက်ဝင်းနဲ့လူလူကြားထဲမှာပဲနေနေတဲ့နော်မြို့ပြတိုက်ပွဲတွေအတွက်စင်သစ်ဖြစ်နေတဲ့ကြုံရင်ကြုံတယ်လို့မြို့ပြပြတ်ကြားမစ်ရှင်တွေကိုဖော်ဆောင်နိုင်တဲ့စစ်သင်တန်းစင်ပီသာလက်နက်ကင်ဆောင်တတ်သောဒံပေါက်ချက်တတ်သောစီအမြင်ရှိသောအရွက်ဝတ်ထားသောမြောက်ကောင်
ောက်ကြားတွေအများကြီးရှိနေတယ်ဒီပြည်သူယောက်ျားတွေသည်တောတောလာလာနေရာနာမှာရှိနေတယ်ရောက်ကွက်ဘောင်းစုံမှာရှိနေတယ်မြို့ရွာဘောင်းစုံမှာရှိနေတယ်ဒီအင်အားစုကြီးကလည်းအကြီးကြီးပဲအဲ့ဒါကြီးလည်းတကယ်ကိုရှိနေတယ်အဲ့တော့အချိန်မရွေးနေရာမရွေးကျွန်တော်တွေကတရားစီရင်မှာဖြစ်တယ်အဲ့တော့ခုနကเนาะမန္တလေးမှာဖြစ်တဲ့ကိစ္စကျွန်တော်တို့သတင်းလာပေးပေးပါ73မြစ်သားကလေးလေးကိုလူမဆန်စွာလုတ်တဲ့တင်းမင်္ဂလာအိမ်ယာကအိမ်ယာမှုဆိုတာဘယ်ခွင့်မှာသားလဲဆိုတာသတင်းပေးပေးပါနာမည်နဲ့ဓာတ်ပုံနဲ့ထည့်ပေးပါအဲ့တော့ခုနကကျွန်တော်စကားကိုဆက်ရမယ်မြားပြလှစွာသောအဖွဲ့တွေပေါ်လာတယ်ဒါဒီကျွန်တော်တို့ကယူတဲ့အင်အားယူတဲ့အင်အားကျွန်တော်တို့တော်လိုင်းရင်မှာအရေးတော်ပုံမှာလက်နဲ့တည်းဘလောက်ရှိရှိလူမရှိပါလို့မြောင်လူမရှိပါလို့မြောင်ကျွန်တော်ဒီနေ့ပြောပြမယ်ယူကရိန်းနိုင်ငံမှာเนาะပြန်ပြီးတော့ယူကရိန်းသမ္မတဇယ်လန်စကီကနေဥဆောင်ပြီးတော့ပြန်ချနေပြန်ချနေအဲ့ဒီချိန်မှာသူပြည်သူတွေတောင်းပန်များစွာနိုင်ငံခြားကိုထွက်ပြေးတာအများကြီးပဲဒီလော့ကဒေါင်းနိုင်ငံခြားကရုရှားရဲ့ကျူးကျော်မှုလပိုင်းလောက်ကြာတာ6လလောက်ပဲရှိသေးတယ်အိမ်မှာစစ်မဖြစ်တဲ့ဒေသကပြည်သူတွေကတာမန်လိုအေးစစ်အေးလူနဲ့ဘီယာတော့တဲ့လူအပေါ့နော်ကလပ်တက်တဲ့ကောင်ကတက်ဒါမျိုးတွေလောက်နေတဲ့လူတွေရှိတယ်အဲ့တော့ယူကရိန်းသမ္မတကိုယ်တိုင်သူ့ပြည်သူတွေကိုငါတို့ကစစ်ဖြစ်နေတဲ့စစ်ကြီးကမပြီးသေးဘူးဆိုပြီးတော့လှုံ့ဆော်နေရကျွန်တော်တို့မြန်မာပြည်အနေထားကိုကြည့်ရင်ယူကရိန်းနဲ့ကျွန်တော်တို့ကစီနေရေကျွန်တော်တို့မှာအဲ့လိုမျိုးပြောနေစရာမလိုဘူးပြည်သူတောင်းပန်များစွာကတနတ်ပေးပါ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 ဆိုပြီးတော့ပဲတောင်းဆိုနေကြတာအဲ့တော့ကြည့်ကြည့်လိုက်ကျွန်တော်တို့ကစီနေရေယူကရိန်းလိုပြည်သူတောင်းနေချီပြီးတော့နိုင်ငံသားကိုထွက်ပြေးသွားတာမရှိဘူးအချင်းနဲ့တရရနော်ပြည်တွင်းမှာနာမည်ကြီးလူသိများစစ်ခွဲတွေကအသက်အန္တရာယ်ကိုရန်ရှာလို့ခဏရှောင်ရတဲ့ကောင်းဆောင်ပိုင်းအုပ်စုတွေရှိဒါလည်းအစ်စ်ပြောစရာမလိုဘူးတော်လည်းရင်းမှာရှင်သန်ဘိုးကအဓိကနံပါတ်1ကျွန်တော်တို့ရှင်သန်နေတွေ့ရန်သူကိုပြန်တိုက်လို့ရတယ်နော်ဆိုတော့အခုပဲသတင်းကောင်းနော်ကိုချိုကြီးကသတင်းလာပြီးတယ်ကြောက်ကြီးရင်းလေးတိုက်ပွဲတရင်မှုတူအပဝင်စစ်ခွေး10កောင်နော်ဂျွန်လ25ရက်နေ့မှာယနေ့အထိစစ်ခွေးအရာရှိ5ဦးရဲခွေရရှိနှဦးအပါဝင်စစ်ခွေအကောင်60နီးပါငရဲပြည်ကိုရောက်မတူပင်မှာစစ်ခွေနှကောင်မလကီယာကြွကောင်းလိုက်တာကိုချိုးကြီးယေရှုပါဗျဆိုတော့တက်ပြက်နေပြီနော်တက်ပြက်နေပြီတက်တေကဖွဲ့စည်းပုံကိုပြက်ယုံတယ်မကတော့ဘူးလူကမရှိတော့ဘူးအဲ့တော့ကျွန်တော်ပြန်တင်ပြရမယ်ဆိုရင်ကျွန်တော်ရဲ့ပြည်သူတွေကလက်နက်ပေးပါလက်နက်ပေးပါပဲတောင်းတာကျွန်တော်ရဲ့ခုနကတော့ဒေသအသီးသီးမှာရှိတဲ့ကာကွယ်ရေးတပ်ဖွဲ့တွေကကျွန်တော်တို့တနက်ပေးပါကျွန်တော်တို့တနက်ပေးပါကျွန်တော်တို့တနက်ပေးပါတောင်းတာနော်ကျွန်တော်တို့ကားပေးပါတိုက်ပေးပါဘယ်သူမှမတောင်းဘူးစားဖို့တော့မတောင်းဘူးအဲ့တော့ဒီလိုအနေအထားမှာဒီလောက်အရေးကြီးဆုံးဖြစ်တဲ့လူစွာအရင်းမြစ်ကြီးကိုကျွန်တော်တို့တွေကကောင်းစွာအပေါင်းချနိုင်မှုလူတယ်မြေတောင်မြောက်ပေးနိုင်မှုလူတယ်ဒါနဲ့ပတ်သက်ရင်တော့ NGD ကျွန်တော်တို့ရဲ့အစိုးရဖြစ်တဲ့အတွက်အစိုးရမှာတာဝန်ရှိဆုံးပဲကျွန်တော်ပြစ်ပြောတာမဟုတ်ဘူးအကြံပေးတာအဲ့တော့ဘာလို့တင်တယ်လဲဆိုတော့ပထမဆုံးတော်လိုင်းအစိုးရဖြစ်တဲ့အတွက်နော်ဝင်ကြီးမများစွာရှိတယ်ဗျာနော်တချို့ဝင်ကြီးဌာနတွေကဘာမှတက်ပြီးတော့အလုံးလုံးစရာမလုပ်တဲ့ဝင်ကြီးတွေလည်းရှိပါမယ်ဒါမှမဟုတ်ရင်လေလက်ရှိကကျွန်တော်တို့ကစစ်ဖြစ်နေတာတော်လည်းရင်းဖြစ်နေတာတိုက်ပွဲတွေဖြစ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့စစ်ဝင်ကြီးဗျာကာကွယ်ရေးဝင်ကြီးဗျာစေရောက်ထားရင်လည်းထားဗျာဒါမှမဟုတ်ရှင်လေအဲကာကွယ်ရေးဝင်ကြီးဌာနကဘယ်တမရကဝင်ကြီးချုပ်ကဝိုင်းကင်ဗျာနော်ကျွန်တော်ဆိုလိုချင်တာကကျွန်တော်ပြောတာဥယျာဉ်မောအတော့မကြလို့မဟုတ်ဘူးနော်သူရဲ့ဥယျာဉ်မှာသူလုံနေတော့လုံနေတယ်ကျွန်တော်တို့ကတင်ပြတာကဒီဟာကိုပို့ပြီးတော့ခီးရဖို့ဒါကိုပဲကျွန်တော်တင်ပြတာเนาะခီးရဖို့ဆိုလို့ရှိရင်လက်ရှိဖ
ဖြစ်နေတဲ့အနေအထားနဲ့မနိုင်မနှင်းချင်နိုင်လေအဲ့တော့ထားပြကာဝေးအတွင်းဝင်ပြအရောက်တရားထားမလားပြထားပြအဲ့တော့အနှိမ့်ဆုံးတော့အနှိမ့်ဆုံးတော့အဲ့ဒီခုနကဒေသဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေမြို့ပြပျောက်ကြားတွေရဲ့စည်ရင်ပေါ့နော်အဲ့ဒါရှိတယ်အဲ့ဒါဒေသဆက်သွယ်ပြီးအများနဲ့တီးတွေ့ဖို့ဆက်ဆံဖို့ထပ်ပံ့ပေးနိုင်မှုစ조사ဖို့ပေါ့အဲ့ဒီအကြံတော့ကျွန်တော်ထပ်ပေးတယ်ဗျာနော်ဒါကိုလုပ်ပါဒါကိုလုပ်ပါတိတ်ရေးကြီးပါနော်မျိုးပြပျောက်ကြားတွေမျိုးပြတွေမှာမျိုးပြပျောက်ကြားတွေမရှိရင်မဖြစ်ပါအဲ့တော့ဒီနေ့နန်းချိုင်အောင် project အောင်မြင်လာကြတော့ဝမ်းပါတယ်မမညာနဲ့ပွဲကောင်းမယ်ဆိုပြီးတော့ project တွေလည်းအောင်မြင်လာကြလို့ဝမ်းပါတယ်ပုံတော့လက်ရှိစိန်ခေါ်မှုကြီးကဘာဖြစ်လဲဆိုတော့စင်ပါဇက်နံပါတ်တလို့ပဲဖြစ်နေတယ်များပြလာသွားတော့တရေကောင်အာဇာနည်တွေကိုပြည့်စုံအောင်မတက်ပေးနိုင်သေးဘူးမစင်ပေးနိုင်သေးဘူးဒါတွေကတော့တကယ်ဖြစ်တယ်အဲ့တော့ဗျာကျွန်တော်တို့ကဒီအရေးအမြစ်ကိုကျွန်တော်တို့စဉ်းစားတော့ဟုတ်ပြီပြည်သူရှီရလည်းရတဲ့တော့ကျွန်တော်တို့စူးစမ်းကြတယ်နော်조사အဲ့ဒါအပြင်ကိုကျွန်တော်ကထပ်မှန်ပြီးတော့နော်ပြပကနေပြီးတော့ရအောင်조사ပါလောက်ပါနော်အခုကာကွယ်ရေးဝန်ကြီးကလည်းပြောရတဲ့အစိုးရဘက်ကလည်းပြောရပြီဒါပေမဲ့ထပ်ပြီးတော့နော်ကျွန်တော်တို့ဒီဝန်ကြီးတွေအများကြီးရှိတယ်ဗျာအဲ့ဝန်ကြီးအရောက်ချင်းစီတိုင်းတာဝန်မြန်မာပြည်သူအရောက်ချင်းစီတိုင်းတာဝန်ကျွန်တော်ဒီလိုပဲတင်ပြပါရစေဘာကြောင့်လဲဆိုတော့ဒီဟာကနိုင်ငံတကာရှိရကျွန်တော်တို့လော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 ငွေကြေးလက်လက်မရရင်ကျွန်တော်တို့ကလူစွာရင်းမြစ်တွေရှိတယ်အဲ့တော့တကယ်တကယ်တော့ NGO ရဲ့တာဝန်ကြီးကနိုင်ငံတကာရှိရလက်လက်နဲ့ငွေကြေးရအောင်လုပ်ပေးရမယ်အဲ့ဒါပဲကျွန်တော်ကအဆုံးရှိတယ်လမ်းမော်ကိုထွက်ခဲ့တယ်ပြည်သူတွေထွက်ခဲ့တယ်နော်ပြည်သူတွေထွက်ခဲ့တယ်စံနာတွေပြတယ်တပိတ်တွေမောက်တယ်ပြည်သူတွေမောက်ခဲ့တယ်နော်ကျွန်တော်အခုစစ်တနန်းနေစီစဉ်နေကျွန်တော်တို့ကိုယ်တိုင်ဝိုင်းပြီးစီစဉ်ခဲ့တယ်စစ်တနန်းနေနော်အခုမျိုးပြပြကြားတယ်ကျွန်တော်တို့မြေပြင်မှာလက်တွေ့ဆင်နွှဲနေတယ်ကျွန်တော်တို့ဆင်နွှဲနေဒေသဆိုင်ကာကွယ်ရေးတပ်ဖွဲ့တွေကျွန်တော်တင်နေပေးပြီးတဲ့အချိန်မှာကျွန်တော်တို့မြန်မာပြည်အလဲပိုင်းကိုကျွန်တော်စီစဉ်ပြီးတော့ပြန်လွတ်ပေးတဲ့ရဲဘော်တွေအများကြီးပဲလက်လက်တွေရအောင်ပယ်ခဲ့တယ်ကျွန်တော်တို့လောက်ပါဆိုတာကိုယ်တိုင်နေရန်ကုန်မြို့ပေါ်ပါလာအထိကျွန်တော်ကိုယ်တိုင်ထုတ်တယ်ဆိုတော့ကျွန်တော်ဓမ္မောက်ချက်တော့ပြောတာเนาะဒါတွေကိုကျွန်တော်တို့အားလုံးဝမ်းပြီးတော့လုပ်ကြတယ်ကျွန်တော်ကိုယ်တိုင်လုပ်ခဲ့တယ်เนาะလုပ်တယ်เนาะဆိုတော့အဓိကကကျွန်တော်တင်ပြချင်တာကပြည်သူတွေမြန်မာပြည်သူတွေရှီကနေပြီးတော့ရဖို့စ조사လဲစ조사တာပေါ့ဒါပေမဲ့တကယ်တကယ်ဟိုကောင်တွေကိုနှွာဖို့အတွက်ကเนาะဟိုကောင်တွေနှွာဖို့အတွက်ကအန်ယူဂျီကအရေးချင်းပြမှာတခုတည်းအဲ့ဒါကနိုင်ငံတကာရှိရလက်နက်နဲ့ဝေကြေးရအောင်လုပ်ပေးဖို့ပဲအဲ့ဒါတခုလည်းပဲဒီတခုလည်းပဲကျွန်တော်တို့ကတောင်းဆိုချင်တယ်အဲ့ဒါအရေးကြီးဆုံးပဲရပြီးပြီကျွန်တော်ဒီ live မတက်ခင်မှာနော်ကျွန်တော်ဒီမှာမြေလက်အတန်ကဗီဒီယိုဒိုလေးတခုကိုကျွန်တော်တွေ့ရတယ်အဲ့ဒါကဘာလဲဆိုတော့ Golden Triangle Force ကနော်တရင်မှုရဲပေါ့သူ့ရဲ့ interview video အတူလေးဆိုတော့သူကဘာပြောလဲဆိုတော့အကျွေးယူပြီးစစ်တိုက်နေတာသူ့မှာလက်ရှိအကျွေးတင်သူ့မှာအင်အား900ရှိတယ်တဲ့အစစ်က3လပဲရှိတယ်တဲ့ကျန်တာလက်လုတူမီအဲ့တော့ကျွန်တော်တို့ဒီထက်ပို့ပြီးတော့အလုပ်လုပ်ကြအောင်မယ်ကျွန်တော်တို့ပြည်သူတွေမြမပြည်သူတွေနော်ဒီထက်ပို့ပြီးတော့အလုပ်လုပ်ကြအောင်မယ်ဒီလက်ပေါ်ပြီးကျွန်တော်တို့ကုနိုင်အောင်စ조사ကြရအောင်မယ်ဒီအရေးတော်ဝန်ကြီးမှာခုနကဗလင်ပေါ်တက်နေတဲ့စစ်ခွဲမင်းအောင်လိုင်ကိုမဖြောင့်ချမနိုင်ခြင်းကျွန်တော်တို့တွေဒီတခါတည်းနဲ့ရပ်သွားလို့မရပါတိုက်ပွဲဆိုတာပတ်စံကုန်တယ်စစ်တပ်ကပတ်စံကုန်တယ်ဓာတ်ပေါက်ချရတာဒီပတ်စံကုန်တယ်လက်နက်တွေဆိုတာပတ်စံပေးဝယ်ရအဲ့ဒီပတ်စံဆိုတာပြန်ရှာလို့ရတယ်ကနအပတ်ပေးပြီးတိုက်မဲ့ရဲဘော်တွေမှာအဲ့ဒီအပတ်ကအဖို့မပါဘူးအဲ့အဖို့မပါပဲအပတ်ကိုရင်းပြီးတော့ကျွန်တော်တို့တို့တိုက်ပြရစေဒီလောက်ရဲရဲတော့တွေးရတတိရှိရဲ့ကျွန်တော်တို့ရဲ့ဒီရဲဘော်တွေတရောင်းနေအတွက်ကျွန်တော်တို့တွေစုတ်လင်းအောင်မလုပ်ပေးနိုင်ရင်နံပါတ်1 NUG နံပါတ်2ကျွန်တော်တို့ပြည်သူတွေကိုယ်တိုင်မင်းဒါအ
man dia be. Baca macam so, type dia si, type dia si, type dia si. Asal bisni ni lagu, malu bina ye. Tahu yang si zonga, nama dia energy, nama ni jenaruh biduri. Aduh, dia kaisa ga jenaruh, alam ni sayne kaisa cipta dua, jenaruh wine kujang, no energy pesu raga agu, terdoa gu cebian abi, pido mama dolo jalan re, ane jari cila bilu jenaruh jalan. Dari tak kau ni, no jenaruh kau ni, dari ni pada bilu lu samulu cebian juga re, no energy soyau. Jangan life time malah jangan terjadi oleh sih, no? Kalau bayi no, ni baru solusi. Di negara kami sih, terus time ini sih, abis dunia, mulai season mulai, terus jadi ni dah. Bahasa yang zada mami sih, no? Dari jangan terjaga mulai, dah biengu, no? Jangan lo, di dalam yang mulai, lupa apa sih, biru biru cahaya sama, biru yang luar, lumer kumer solusi. Di energi pera cerdik lah raya tua, polu yang awi. Jangan sih life time malah jangan terjaga ni. Pidwinga, pidure, no, cahaya biru, naya negara ulu ini layar, naya negara ini biru agu lepelu jam, energy pega cecah biru apa lagi, no agu Elon Musk ke Starlink satellite wifi ngan lembu orang je yang je dah lagi, no, cila ini jenama baga nizi angbueri ya, angbueri ya, bodoh, jenama ni tahu macam jeja dengu, jenama pidu ajar cinci, tahu ini kosi si ni deh. Jenarori kozi konga tahu ini sijar. Di tahu ingo jenaroga sabiro angwehu yareti. Jenarua terima cede. No, dajamu gunaga energy ini ne kamu do siman kanguemu usamu. Piala ini ne gunaga no tiada masih de pori. Niaji be. Lewasa satu ediame hasil no lewasa satu bo. Pidu ko cakap lu ya, pidu ko cakap apa? Jono pidu ko cakap lu ya, cakap apa sahaja. Jono tu, tiada saya kagoh itu pun pidi apa dia? No todong tiada ni, kau yang semua ni nampi ni macam ni tu. Tu dia cakap lu ya, sura pidu ko, alu apa ni sura? Yang jisuan ni lulu ya, kulu ya, ni yang jossi. Tapi ko, kau yang yang belau si dale, kau tu belau jolu ya dale sura. Enu cima dah tiada ya dame. Tajam lo lebih, no? Tahu aja macam mana? Baca mesra, aku suruh dia guna try ke force dia, no? Ni leh dah ada lagi, media mana pala re? Ada pintu ni yang jimu aku ya dua re, cenderung leh yang jimu dua re. Baca mesra, di tol ini juga mesti biro, tolong dia leh bawa re, no? Sekolah ni bagai hansam biro, luka nasi re, acara demari gale, tolong dia leh hansam biro luka nasi re kacau re, pintu ni gale. Tadi jiji tahu dah. Aduh, tegar lom ya. Cenar, nengar dah kaya. No, bila bidu resiko. No, bebo berduga. Satu elarai solusi. Umat solusi. Anu cina verify lom lah. Sistem lah. No, cenar, cenar ni labi sistem lah. Sistem lah. Pada masa cenar siapa? Cungga bule sih. Pada leh solo. No, nyobia ye. Papa hansang ni elu ni. No. Jauh leh tuan tuan ni mah mesra mah hansang ni entuk isi dia. Tapi leh ni dia mah mesti bu. Tapi leh ni dia ni pun mah mesti bu. Toroga hansang ni orang lumbi kau. Jauh leh mesra belau dia kau tu leh sura. Toro sisi elok lai lu, ni dia sisi elok lai lu. Kaya apa lah ni orang mili ya tahu. Ayat apa ni? Ho lu orang bolai, di lu orang bolai. Bila sih toro mili ya cuci dia. Mili ya cuci kau cuci jamu bu. No, penama belu daya ya bilo. Segu sih mesti bu. Jom ni cuci jual dulu. Bawa lu ke sana, tuh kelana, nak kelana? Bawa kelana le sana. Jono jom ni, jono energy amu. Energy o jono weban siapa sih weban ni? Tapi apa sih tapi apa ni? Cimu siapa sih cimu ni? Jono ni energy ni bawa macam. Tado, jauh. Ini kelana kau ni, bawa lu ke sana. Pasal aku lain kau dulu. Mian itu bawa cuci le sana. Tuh aku tak biasa energy amu bayu supiyo. Ada ni biola. Ano tolong dong mesin zada dulu, no? Di sekian zada bu, siaran tiada dulu di solusi. Dua hari ya, apa lagi coba bora? Emak Amerika orang nasib dulu, tuju, no? Tuju Aussie orang nasib dulu, tuju di England orang nasib dulu. Sabtu hari dua dia oke, pula jabung ni ada dulu be, agak awam yozu ne. So dah dolar ini mah, dah di general cancer seri dulu be, ane esir de.
Arah dia ni orang lembaga tu sih, cenderung aga sensitif jare. No data center tu kurang luar. Umur zaman dia cenderung aga light up jalan elu. Nak kau yang ni biar berjuang kau light up tu biro. Nama yang mimi one, bongkar yang mimi one. Pelab satu ni mle. Dari kau cenderung belu, siang siang lu jam le. Umur zaman sih cenderung satu lah zaman sih, kemana belu satu dah le cenderung biri. Tolong ni satu sih dala. Tapi zaman sih cenderung mesti utama lo. Nama tu biro cenderung satu lah. Cenane aku ini emai, aku perlu di lah, aku perlu tapam dah. Cenane dia milih. Baca ni so, yang sah ni, tangan sah ni jili sih. Aro, aro ini sih dah ka. Kuda acam termasuk jenane, lute, tojami. Aro so ini pasang wisdom sih tuar eh. Nama tu, pasang ni laga hati sih tuar eh. Nama ni, dia mungkin ka, dekha ni ama, tunggu jari. Dekha luar ni ni ama, tunggu jari. Aro ni. Mujab doa butol lagi u, nak ni ang, biar siang lupa. Nampak tuh, dah di jenaruh butol lagi je u, biar siapa? Aro daniel itu jenaruh lagi lumi ang, potong ama biar. No, aro guna jenaruh ni dah ribet je, aro guna ga energy ni ni baja, apa yang bangsung u, koga ni video, soya tiye ni ni, like video sabtu balu, champion tu leh suruh, guna lumi u, no. Tapi kalau ni leh dubai gule, cedoh kan leh hari, aman apa biar leh hari, piak dua leh ni, no, piak dua leh ni, kau kurang kan jaya jis satu apa, satu apa, satu apa dia kerjain, hobi, no, kemarau, tapi ni dia masih dala, no, belum ni dah sile, masuk dia energy soya, dah lama sura tiaw jenjab apa, tiaw jenjab itu sih satu apa dia kerjain, ni dia mana nak jalan yang lepas apa, no, cipta biro, dia dah ni dulu lama sura, guna ga Tolong ni, no? Tolong ni, terus share dua me, no? Tolong ni terus share dua me. Tapi aku guna apa sah ni, no? Alagane ini, no? Alagane ini wisdom dia dua me kisari. Terus share dua me, no? Terus share dua me, no? Dah kau jalan ini, tiada jene, no? Dah kau jalan lo lusi jene. No, nyopia dia, nyopia lo luak kene, no? Nyopia luak kene, bodoh le nyopia malai. No, nyobia dahulu yang ini sini dah, no. So, dah nampak video nyobia, no nyobia agak jauh lu, pikir le, lah lakukan itu. Mandarai nyoba, ya di lomi alu, nyobia dah jauh, boleh kecuh, kuar le surat dengen. Tiga ring segadi, jauh lu, nam nam, pen nyoga mah, tap video, macam apa sih ni? Macam ya awam, lupa ga, jauh lu, pido ajak sensi lah ni, energi mata awam sih ni. Baca lagi sura, ini tu desa hadi. Jangan lu tolong ini tu, ajuh si. Dah jengu, yang tu tu apa si? Aro, jangan lu ni nega di lungen ini di miosa di, turun ni, senda ni tempu ya, tekwari wembu ya. Jangan lu tegegu, lala lala tawangan ini tapi lu, lusa ni apa cede? No miosa tu miosa ini tawangan ini tapi apa? Tawangan ini tawangan ini, tempian tawangan ini tawangan ini. No, jangan lu guna ga di data saya kau ini apa ini? Sabtu ni naik bubau di mahamil lu ke hamyuri lu bawa, no? Hamyuri, no jangan tapi ajar tujuh naga. Data saya kau ini apa ini? No, lain bawa gua dalam jam esok guna lu, no? Interview lu hamyu, no? Interview lu hamyu, lepas, aro bidu ga bo bido, yongji la bido, bidu ye puni muale, bo biya lama cede. Nau ke cai mampu video jalan aje, baca lah esok. Agu energy pega ni mampu masa video, agak ni bi pilih aja. Di energy pene, no acin-acin luar hari, jenaruh tabu luar hari, amnyaji luar luar, no amnyaji luar luar. Dada mul, di luar ni apa cai aja, acosi. Pintu re ni ni ale, ni dah dia aku, aman dah di dore kat aja. Ngaduri, cawu ni dia poji balah, lawa mabalah sura, no amnyaji jenaruh. No, dah dah aku lupa luar ni. Ado jangan ni ni jambu jenaga. Tahu yang tapi apa? Tahu yang tapi apa? No, nyobjak nyobjak jam mesin ni ado demi apa? No, so nyobjak nyobjak jam mesin ni gu. No, dikebe, alu dia satu ya biru, ni naik biru. Lepas ni memang hamil ni le. Asoya suraga biar dulu biar. Tola ini mah yang jemur ni kuat, no? Tola ni orang le, mah yang jemur dua mah masa tu ye. Mereka yang jari korea ni, yang tu ni mereka ni ni yang ni,
တော့ကျွန်တော်တို့အကြံပြုလိုတာကဗျာခုနကမြို့ပြပြောက်ကြားရယ်ခုနကအန်ယူဂျီအစိုးရရယ်အဲ့ကြားထဲမှာကျွန်တော်တို့လို့သဘာတည်နေကြွိုင်းပြီးတော့เนาะကျွန်တော်ဆိုလိုချင်တာကမြေမှုမဆိုပါကြွိုင်းပြီးတော့เนาะအဲ့လိုမျိုးတစ်ဆင့်တစ်ဆင့်ချိတ်ဆက်ပြီးတော့လောက်ဆောင်မယ်ဆိုရင်ပို့ထိရောက်နိုင်ရင်ပို့ပြီးတော့အောင်မြင်မှုတွေရနိုင်ရဲ့လို့ကျွန်တော်အနေနဲ့တင်ပြခြင်းတယ်အဲ့တော့ကျွန်တော်တို့
ကျွန်တော်ဘက်မှာပေသူတွေကလူဆွဲရင်းမြစ်ကြီးကတကယ်ကိုရှိပြီးသားပါเนาะအဲ့တော့ကျွန်တော်အနေနဲ့တင်ပြခြင်းနေဆိုတော့ပြီးခဲ့တဲ့နေ့ရက်ကเนาะကျွန်တော်တို့မုတ်ဘတ်ထုတ်ချွင်ကြီးဥတော်เนาะကျွန်တော်နာမည်မှာပြောရဲ့အတွက်เนาะအဲ့ဒါကိုကျွန်တော်အနေနဲ့ဟိုပြန်ပြီးတော့နာမည်ကိုပြင်ပါတယ်ဒါပြင်ကိုเนาะကျွန်တော်ရှိမှာကျွန်တော်အောက်မှာကွန်မန့်လေးတွေဖတ်တဲ့အချိန်မှာเนาะဖတ်နေ
hora gede, loge ne bang miyazwa nwa, sa pe hopyo beya atan lego. Jano siya jie muye abo da li, pwantya biya si, no, bidure narao jiba. Minu, mo pet tok chok vini so jahu la le, so tewele kono, a chai mi jahu lu ge, nene tu dan le, mo pet tok chok vini so, chai shima hone so ma, chai tikho koro me, pyo piya, talung mendi ahi leche ma kwa le. Atan jaya lam di biya. อันนี้ต้องตมิโรเลยอ่ะนี่แท้ไม่ก้องผิดไปแล้วอตันจ้าล่ะครับชาได้คําว่าคัดตัวโยโลชินเนาะจ้ํามาอยู่เงินนี้บ่ไอ้ชิกก็ตมะหวยนี้ไอ้ตมะหวยนี้อู้ส่งไปแล้วตมะรอเพ่ตมิโรเลยอ่ะตะบี้ๆๆเนี่ยไอ้อย่างมันแลไปไม่ลงหรอกไม่ขึ้นหรอกสกาลไม่เปล่าหรอกอัตตะตัวชูไอ้เฉยมาตะลงเมียนใหญ่เนี่ยไม่เปียกก็เนี่ยดอดาตรัดตมิตรัดเลยสิก เสบุราတော့ခဏခဏဒီတမောင်းဝင်ကြီးကိုဘယ်လိုပြောလဲပရက်ရှာပေးတာပေါ့အရှင်ကူတာနော်တနည်းတော့ပြောတော့မယ်ကျမသမီးချင်းလည်းမထူးဘူးကိုယ်ကမလုပ်ဘူးလားတာမလုပ်ဘူးလားလည်းပြောတော့တမောင်းဝင်ကြီးလည်းစိတ်ညစ်ရောဂါတွေလည်းမထူးအဲ့ချိန်မှာဘီအင်းကြီးကဘာပြောလဲဇာကိငါလည်းနားဘူးလားမကူးနိုင်အောင်မလားမကူးနိုင်တော့ဘူးလားမကူးနိုင်တော့ဘူးဆိုရင်လည်းမိကြလို့ကဆင်ပြေထွက်တော့ငါနောက်ထပ်ကူးနိုင်လို့ရှာ
ဒီမှာကြောက်ချာကြီးတော့တမားတော်ကြီးဥတော်
tu ku lai mae so ma u do a da bae lou do yao cha cha ne eh hou de ku mae lou do tot tot ma mou sa ya tu pon ko chi pyo ya da tama pon le ma paw u ya thame ya le ne ne nat ma man lo tu a le tama ya ku khan na le pain yo no pain si yo a we sa le nyu nyu non non ne tro hou ba nga ba ha hou de chou ku ma eh ku ma so u ta chin like che so ma u do ga no tu rue o eh eh gao ye ma si san da ta shu ji ta yu ji le pyo ayo udo de ba ya le ai the ma si ri san da de phya bo wa si ri akon lo the the pyo a sai si ai yau e yau twa me kwa so lai twa ba si ri ma mi ji no phya bo ma han la si ri tu de ba ya tok the tu a chi le mi ji u tu de ba ya sai ai lwe pi du re ja la ma ti pya san na thaw ma la pya san na thaw ma la na sai wen sa bu kaung le jano da le yo phwin pya la ga a chang shi de tu a lai de nan lo le le yau le ya kwa mi bian ne di bian a win la tama ro wo chi pyo di pon a tama ro pon ma pao daw a ko jin dai bi shi u mi lo ho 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 la ho de tu a ku ma ha u to a da mae ba phit le so tu a twei jong shi twei jong shi de tama di di tan ba sin shi de ba shi lo yau da ne tami ro le pha kan di shi pya kan di ho san di sa san Okay, go ye. Okay, bah, okay, good. Okay, okay, go young you. Okay, go ye. Go ye be ye now. Go to South Dog, go young you. Okay. Pala, let's see who's a guy like that. Perhaps you're a little. Udo,
ကောင်းမှုတော့ရောက်ပူလာတယ်။ဟာအင်းဝင်နေစကိုင်းနင်းနေလေးပဲဟုတ်လားကောင်းမှုတော့ခဏခဏရောက်တော့ဆက်ရလေဘာဖြစ်လို့လဲ။အဲကောင်းမှုတော့ရှိမှာလေ။ဆုံးတော့တင်နေအုတ်ခုံညင်မင်းတွေ့လာတယ်။ဟာတွေ့တာပေါ့ဆုံးတော့ဘာတွေတင်လဲပေါ့။ဟာအဆုံးတင်နေဆုံးနေဟင်းနေပြီးတော့အထူးသဖြင့်အဲ့ချင်းအဲ့မှာမုတ်ဖတ်ထုတ်မုတ်ဖတ်ထုတ်နော်လောက်စားမုတ်ဖတ်ထုတ်အနီမုတ်ဖတ်ထုတ်အဖြ
ကျွန်တော်ဒါကိုဖွင့်ပြတာကကျွန်တော်ကဒီလိုဘာလို့မှမယူရဘူးเนาะကျွန်တော်ဒါကဟိုအမားပြင်တာဟိုတနေ့ကကျွန်တော်နာမည်မားပြောတယ်နောက်ဆရာကြီးရဲ့အဘေါ်တိုင်းဆိုတော့ပုံနှောက်လောက်လို့ကောင်းနေတယ်နော်အဲ့ဒါကြောင့်မလို့ကျွန်တော်ပြန်ပြီးတော့အမားပြင်တဲ့အနေနဲ့ကျွန်တော်ဒါကိုပြန်ပြီးတော့ဖွင့်ကြတာအဲ့တော့အဲ့ဒီမှာကကျွန်တော်တို့မြန်မာလူဦးတော်လိုင်းတွေကတော့เนาะဘယ်လိုဆက်ဆက်လဲဆိ
ตะละเบลุดาบาจันนาเรอกုံลงอ่ะเสียตะมาတော့ကြီးကြီးကုသွားပြီးပြီเนาะဟိုပြည်သူတွေကလည်းစနစ်ရှိနေပြီเนาะဆိုတော့အဲ့ဒါကြတော့ဒီတနက်လေးရအောင်လုတ်ပေးနိုင်ရင်ရှင်းပြီနိုင်ပြီအဲ့ဒါပဲเนาะအဲ့တော့ခုနကမုတ်ဖက်ထုတ်ချက်လေးကိုသွေးပြီးတိုက်ကြနဲ့အလားတန်တူတဲ့တနက်လေးရဖို့တခုတည်းကိုပဲ energy အစိုးရအနေနဲ့အာရုံစိုက်ပေးပါလို့ကျွန်တော်အနေနဲ့တင်ပြကြပါတယ်เนาะခုနက
Narang jelusin, ya. Google mah jaysha lagi bab, ya. YouTube mah jaysha lagi, no. Siapa ini mangsa ini beri gong lu, siapa sih unyu lu, siapa kekian dulu, siapa juru, terus sabi hobi apa yang hari, nyaji bah, no terus siapa, tengah aku jono lu, tengah sana ya barai, madazi hari siapa le, no biar mina orang jiba, no jono ni dulu guna ga, nara beri dua le, jesus dene, aja maro, kau bagu tipe kau jabo, no, toto jono lu muka tu cakap lini dulu le, tanah lini down apa, no, ada aku be, ya on lu bebo, jono lu down supaya si. Ari kucu dia leli, no? Mingala dulu ni lala biore. Yang orang ini ni curi ni, ya emu amiazu nukta cinta dole, nukta gue mea. Yang orang ini tuan si mione ni curi, apa ya emu tu curi, nukta cinta di deh, nukta gue mea be. Selal lokai ni ya dihu dia dihiye, no? Om Bobby Malay usa, ada di garu pila mabe, no? Soro jenah dini, life ma. Mandala ma, jualan nasi leh ni, no mandala ni udri mungkin lah, ayah, piro da, nasi kore lah, kore nasi dong lah, kore nasi leh lah, jama, shorter dong ni tu mili sura, sedong ni juga klingi ku, no, pangkang ni, ari udri mungkin lah, ayah ga, ayah luji sura, pe kui ma lah le sura ku, jono ro double ni nilai sana, di jalan labjo bila, no, ari ya, cai tazam yone tui ok yonga. Jono ni sebuka awak bekerja lagi sura, nampaknya double ni, foto beba mandalika, amat sih sekarang muzura, berkuih mana lagi sura aku, CNP beba, no, jono ro mandalidari, kebaya masih ada mandalidari, jono ro aku biasa, na last day apa mah bare, no, segera mahiya ku okjoi mu women day sura, berkuih mana lagi sura, dream beba, tuh ok CNP sosa na na, no. Sadalo gumu somo na inyama sura, pekwe ma dale sura. Tapo nere kwa labi dene bebe ba, nere dene kwe, no, ay nere dene chesak sura, ay dene, di kalegu, no, kwele degu, ate, guna ga enyamu sura ka, chanaro deyasi yama apchide, chanaro di kesagu, tade chacha sisa biro, no, sisa biro, chanaro dao deyasi yama apchide. Sekarang si gara, adik kami ojim yang rete, yang lom sound je kamera ni atas CCTV ni terang mahu, no? Ado, dah nampak tak video guna gara, mobil ni apa mah guna gara tu? Tapi mana ni luar ro, tahun ni tahun ni cuma sih do, no? Ho deh, dah, dah gara biasa nama hubu no, jono guna siapa tempat yang ni? Dah di jono apa, bongkar nama jami lo, aduin jangan aida, aduin jangan aida. Ado, lama mah tua video, tanah ni jitu kami, aduin kami sah, mobil ni apa mah luar gara kau yang cakap video. Mewah, pedu pelajar ini, tuan pelajar ni. Ado BNN sebuah itu, no, dulu baru reja jadi le, cime soye. Di lesi, no, ahi dulu mewah ni bama, mewah ni bama, ahi doa, u Amerika ni BNN degu, BNN kau pelajar ya, pemilu coba pelajar. Tolonglah bahagut cekau jule so, cila ku cekau jule. Ado mana BNN kau pelajar ika, ahi cila doa mana, dulu mewah ni nene nene lili nene. Cila ku cekau jule. Yang tu ko ada lu berjalan, tu baru busy lu kain ari, lu mian kain ari. Mian ari ni, no lu mian su, no. Pilih mana balon ni suruh, ayam mana, ayam mana, no pintu pihak jari ari ni video. Yang tu ko, amai cuci cuci la, amai cuci cuci la, ni mana tu amai cuci la, aku, ni mana bimale, no. Mian ari pintu pihak jari boleh bi, kau tu ni asal ni asyik, no. Nampak jor aku tu eh, lu mana suruh je lemah jisi KTV. No boleh apa masih di demori, dari di bago biar leseru. Biar nasi buat mana migo, atau cakap ni biar kau biar cari luwe. Myanmar biga Myanmari, no pido biar cari ga, misura tonton luce, lada jipje deh, same deh suraku, lada itu ini, lada itu lusau ni jami, no, dah jom lo, jono roga, timbuai ga, naingu naing ma apa sih deh, no, guna ga, no, yang kau biar ma. 7 Julai noga, naga ni biok kane wentai de, dua ye out, chamie ko, chamie out, lain ye sekarang. Amat sese, yagua ojo emu, ego ni ye double ni, ni elisari, tadi baby ba. Jono ro diasi ye me, nyamabi ye beni nyamab sini bazi, jono ro diasi ye me, tiga ni lomba, biwe malusi ya. So jono pintu ni ko, tadi sekarang pejana ka, jono ro nai ni de, ni si angguere ya ni de.
အရေးရောဘုံမောက်ချအောင်ကိုအောင်အောင်ကြီး